อารมณ์ไม่เหม็นละบ้า UK Match Day เย่ Facebook เนี่ย YouTube Channel กันนี่จูซูบาร์เนี่ย Breaking News คู่นี้เนี่ยจะนบยอบยาจีโน่ลิเวอร์พูลติงก้าแชมเปี้ยนลีกแชมเปี้ยนบายมิวนิคติงเย่สเปนกวนเล็กซามาทิอาโกเอคันทาราโกขออยู่ไล่บีสุดเลยทีนี้บ้าจนเราโหดในนี้ก็จาราบิดาพยองช่วยกับสบอดูทาร์เดมาจามีเชนเวนซิสเมย์คอร์โรเมลลูทาร์เมลลิเวอร์พูลก็ยังกูมีเนี่ยบ้าสบอดูยิ่งมุยาบีเจนน้าวเนเบลิเวอร์พูลเย่ดีบลูเบียมเลยจะเชื่อไหมลิเวอร์พูลก็อักวิมันกูยาร์เดต้องจานี่มาเรียนลิเวอร์พูลเย่เทรนนิ่งกูยาวลาบิดาซิสบิดาเนี่ยลิเวอร์พูลเองยิ่งจอนแมนชาวเนี่ยกลับเป็นแบบก้าวออฟฟิเชียลลี่ที่เอาเวททุบยันเชียงรายบาบีสบายง่ายจนรู้ตีท่าแรงที่อากูเอ็งแค่ไหนเปียงสุ่ยจีก้าตอนนี้ลูกค้าหรือว่าเมื่อเปียงสุ่ยจีก้าเราปองตันนะเสพและปูสุ่ยจีคนนั้นลูกพี่ท่าไม่แม้จะเกิดงาง่ายแต่เนี่ยตัวดูเจเด้นาวเทนนัตตังก้าเราลิบาบูเย่หรือว่าเมื่อที่ที่อากูก้านาวเทนนี่เนี่ยหรือว่าเมื่อลิบาบูเนี่ยยังชาลูเชียงโจมีจางหน้าตะคุกุปียามาสุดเทพบ่แต่แม้คุณล้อเสียจนรู้ตีท่าแรงนั่นเสด็จมาน่ะเซเน่งาเดนอปูยามินั่นซะงาเดนบ่เปียถ้าเราที่ตันน่ะเซเน่เปียงพี่รอน่ะซะงาเดนถ้าก็ลุคลาซากาเล่ตะบักกูปอง2ทิ้งที่ยาชิมาบ่ถ้าหาลิเวอร์พูลเต็มมาอะญาซุยาถ้าเดมูฮัมหมัดซาลัสเน่ซาลาซาตู่ๆผิดตัวมาบ่สรุปทิอาโกเอคันทารากะบลาวที่หญ่อเล่นลุยาเลยตู้ชีกะนี่ลิเวอร์พูลบลาวที่หญ่อเล่นถ้าเลยลิเวอร์พูลเยอาเน่เจ็ดดิอะโกตูกะบาริผีซีเปมเลยตู้ชีกะนี่ลิเวอร์พูลปยัตติดิบาริหญ่อเล่นถ้าจาเลยสรุปลิเวอร์พูลตั้วฟิลิปคอตินโญโก2018ခုနှစ်ဇန်နဝါရီလမှာရောင်းချပြီးကလေးကနေလီဗာပူးအသင်းဟာကွင်းလယ်ပိုင်းမှာ creative midfield player လို့ခေါ်တဲ့ဘောလုံးလမ်းကြောင်းခင်းတာတွေဘောလုံးလမ်းကြောင်းပြေးလမ်းကြောင်းမှာရှိတဲ့ killer pass တွေချပေးတာတွေဘောလုံး create လုပ်တာတွေကွင်းလယ်ပိုင်းကနေဘောလုံးဂိုးရနိုင်တဲ့တကယ်ရှာရှာပါပါ create လုပ်နိုင်တဲ့ဖန်တီးပူမျိုးလုံးဝပျောက်ဆုံးသွားတယ်ဆိုတော့ clock အနေနဲ့သူ့ရဲ့အဓိက fast four လို့ခေါ်တဲ့ Sadio Mane ရဲ့ Salah ရဲ့ဒီဘက်ကဒီဘယ်လိုပြောမလဲဒီဖမီနိုရဲ့ကော်တင်ညိုရဲ့၄ယောက်ကနေကော်တင်ညိုထွက်သွားတဲ့အခါမှာသူ၃ယောက်နဲ့တောင်မန်ကိုအားပြုပြီးတော့သူ့ရဲ့ကစားပုံပြောင်းသွားတယ်ဆိုတော့လီဗာပူးကစားပုံပြောင်းသွားခဲ့တဲ့အချိန်ကစပြီးလီဗာပူးကအတိုင်းတာအထီအောင်မြင်မှုတွေအများကြီးရခဲ့တယ်ချန်ပီယံလိဘိုလူပွဲကို2ချိန်ထိတက်ပြီးတစ်ချိန်ဘိုဆွဲသလိုပရီးမီးယားလိမှာဘိုဆွဲလူနီပါတစ်ချိန်ဖြစ်ပြီးတော့မှပြီးခဲ့တဲ့နှစ်မှာတော့ဘိုဆွဲခဲ့တယ်ဆိုတော့ဒီနေရာမှာလီဗာပူးအနေနဲ့ဒီကော်တင်ညိုထွက်သွားပြီးတဲ့ကလီဗာပူးပြေးသက်တွေတောင်းလျှောက် cry ဖြစ်နေတဲ့ကွင်းလယ်က creative midfield player ဟာ Thiago Alcantara ပဲ။ Jurgen Klopp လိုချင်တဲ့ကစားသမား Liverpool ပြိုင်သက်တဲ့အရန်လိုချင်နေတဲ့ creative midfield player ဆိုတာသူပဲ။ဆိုတော့သူကဘလောက်ထိကောင်းလဲ။ဘလောက်ထိခြေစွမ်းပြနိုင်ခဲ့လဲ။ပြီးခဲ့တဲ့2016-17ရာသီဆိုရင် Thiago Alcantara ဟာ German Bundesliga ပြိုင်ပွဲတစ်ခုလုံးရဲ့သူ့ရဲ့ passing rate เนาะ passing complete rate က over 90% ရှိတယ်။90ရာခိုင်နှုန်းအထက်ရှိတယ်နော်ဒါဟာဘယ်ကစားသမားမှဂျာမန်မှာမလုပ်နိုင်တဲ့စွမ်းဆောင်ရည်မျိုးကိုသူလုပ်ခါတာဒါအပြင်သူ့ရဲ့ originally တကယ်ကစားတဲ့ creative player ကစားသမားတစ်ယောက်ကသူက deepin role ပြ deepin playmaker တိုက်ဆိုင်နေပြအရင်ကအန်ဒရီဖီယာလိုတိုက်မျိုးဒါပေမဲ့ဖီယာလိုကအပေါ် passing ball တွေကောင်းတယ်ထီယာဂိုကလည်းအပေါ် ball တွေကောင်းလားဆိုတော့ကောင်းတယ်ဒါပေမဲ့သူ့ရဲ့အသာချက်ကအောက် ball လေးတွေကောင်းတယ်ဘောကွန်ထိုးလေးတွေကောင်းတယ်ကို body language တွေအရန်ကောင်းတယ်ဆိုတာကဘောလုံးရတာနဲ့တမ်းပြီးမှလှဲ့သွားတာဒီအားလုံးတွတ်ထားတာကသူကတေချာဘောလုံးရရင်ဒီဘက်ကိုလှဲ့မယ်ဆိုတော့မဟုတ်ဘူးသူကဟိုဘက်ကိုလှဲ့တာတို့မထင်မှတ်တဲ့အပတ်ချမ်းတွေအရန်ကောင်းတယ်ဒါဟာလီဗာပူးရဲ့ကွင်းလယ်မှာဘယ်သူမှမ offer မပေးနိုင်တဲ့ကစားကွက်မျိုးနောက်လီဗာပူးကအခုကျွန်တော်တို့ပြောလို့ပေါ့ Jurgen Klopp တကယ်ကိုလိုတဲ့ transfer window တစ်ခုကိုသူစွမ်းဆောင်ခဲ့တာ2018ခုနှစ်မှာ Fabinho တို့ဒီဘက်က Alisson Becker တို့အပါအဝင်တကယ်အရေးပါတဲ့ခေါ်ယူမှုတွေခေါ်ယူခဲ့ပြီးတဲ့အချိန်မှာ Liverpool ရဲ့အသင်းဟာတစ်စစ်ချိုးပြောင်းလဲလာတယ်။နောက်ဒီဘယ်လိုပြောမလဲအခုဒီပြီးခဲ့တဲ့ရာသီမှာဘာမှမခေါ်ဘဲနဲ့တာမန်ကစားသမားလေးတွေနဲ့ခီးဆက်ခဲ့တယ်လို့ဒီနှစ်ရာသီမှာလည်းပြိတ္တတ်တွေ cry ဖြစ်နေပေမဲ့ Liverpool ဟာနောက်ထပ် marquee signing လို့ခေါ်တဲ့ကြီးမားတဲ့ခေါ်ယူမှုကြီးမားတဲ့ခေါ်ယူမှုဆိုတာကကျွန်တော်ပြောတာကဒီပြောင်းရွှေ့ကြီးအများကြီးပေးမှကြီးမားတဲ့ခေါ်ယူမှုမဟုတ်ဘူးတကယ် quality အဆင့်တန်းရှိတဲ့ကစားသမားတစ်ယောက်ကိုခေါ်ရင်လေ marquee signing လို့ခေါ်တယ်ဗျဆိုတော့ Liverpool အတွက်တကယ်ကိုဘယ်လိုပြောမလဲလုံးဝ statement ဖြစ်စေတဲ့ signing ကိုခေါ်လိုက်တာပါ Thiago Alcantara ဟာ29နှစ်ရှိပြီလက်ရှိ Bayern Munich ရဲ့ဘယ်လိုမှမအကောင်းဆုံးကွင်းလေကစားသမားတစ်ယောက်ထင်မှာပါတယ်အစောပိုင်းက COVID ကာလမတိုင်ခင်မှာ Thiago ဟာ Bayern ရဲ့ number 1 first choice ကစားသမားဖြစ်ခဲ့တယ်ကံကောင်းစွာနဲ့ပဲသူဟာဒီဘယ်လိုပြောမလဲဒီကိုဗစ်အစမှာသူအနေနဲ့ကစားကွင်းမရဘူးအဓိကကဘာဖြစ်သွားလဲဆိုတော့ဒီကွင်းလယ်မှာဂရက်စကာကိုအဓိကသုံးပြီးတော့ထီယာကိုနေရာပြောင်းမလို့ဖြစ်နေရင်းနဲ့မှာတစ်ဖက်ကဂျိုရှွာခင်မစ်ကဒီဖန်စစ်ရိုးကနေနောက်
ဒီဘလို့မဲ့သူ့ရဲ့မူရင်း right back နေရာကိုပြန်ဆင်းသွားတဲ့အခါ Benjamin Pavard ဒဏ်ရာသွားတဲ့အခါမှာ Thiago နဲ့ Goretzka အတွဲကနေ Thiago ကပုံမှန်ခြေစွမ်းပြပြီးတော့ quarter final မှာသူ့ရဲ့အသင်းဟောင်း Barcelona ကိုလုံးဝကိုကွင်းလယ်မှာအမကန်ဆွမ်းဆောင်ရင်ပြတယ် semi final မှာလည်းဒီတိုင်း final မှာလည်း PSG နဲ့ပွဲမှာလည်းတကယ့်ကို master class ပြတာခဲ့တယ်ဆိုတော့ဒီလောက် quality ကောင်းတဲ့ကစားမတစ်ယောက် Liverpool မှာရုံမရှိဘူးလား Liverpool ရဲ့ကစားမတွေက Jurgen Klopp ရဲ့ system နဲ့မှာအရန်စုဝင်တဲ့ကစားမတွေ GG Wijnaldum တို့တစ်ဖက်ကFabinho တို့တစ်ဖက်ကနောက်ဆုံးပြောတဲ့ Henderson တို့အားလုံးဟာခွန်အားကိုသုံးပြီးတော့အုံနောက်ထက်ခွန်အားနဲ့ system ကိုအဓိကကြားပြီး hard working player Thiago ကအဲ့ကစားမတွေရဲ့ completely different typeစပိန်ကသားမတယောက်ဖြစ်တဲ့အတွက်ကြောင့်နံပါတ်1ဘောကွန်ထရိုးအရန်ကောင်းတယ်နံပါတ်2 creative creative အရန်ကောင်းတယ်နံပါတ်3ဘောလုံးနဲ့ဆွဲပြေးနိုင်တဲ့ dribbling skill တွေအရန်ကောင်းတယ် passing rate အရန်မြင့်တယ် playmaker ကစားမတယောက်ဖြစ်တဲ့ကြောင့်အရန်ကို high vision ရှိတယ်ဒါအချက်တွေဟာ Liverpool midfielder တွေတယောက်မှ offer မပေးနိုင်တဲ့အချက်တွေပဲ Liverpool ကွက်လက်ထဲမှာ Thiago လို့ဘောလုံးနဲ့ဆွဲပြေးပြီးတော့နည်းနည်းပါးပါလုံးပြကင်တန်နိုင်တဲ့ကစားမဆိုလို့ဒီ navigator တယောက်ပဲရှိတယ်ဒါပေမဲ့ navigator ကလည်းအဲ့လိုမျိုးကပွဲတိုင်းတွေ့ရတာမဟုတ်ဘူး10ပွဲတောင်မှတစ်ပွဲလောက်တွေ့ရတာဒီအကူကမူရင်း style of play ကိုကဒီပုံစံသူဟာနံပါတ်6နေရာမှာကစားနိုင်တယ်နံပါတ်8နေရာမှာကစားနိုင်တယ်နံပါတ်10နေရာမှာကစားနိုင်တယ်3နေရာလုံးသူကောင်းကောင်းကစားနိုင်တယ် defensive midfield role ကသူ့အတွက်အကောင်းဆုံး position ပုံပေမဲ့ကျန်တဲ့ box to box role တွေတစ်ဖက်က attacking midfield player တွေ center midfield player တွေနေရာ3နေရာလုံးကိုကောင်းကောင်းကစားနိုင်တယ်ဆိုတော့ Liverpool အတွက် Klopp အရန်လိုချင်တဲ့ပါကြောင့်လဲဆိုတော့ Liverpool အသင်းရဲ့တောင်းပန်ကအားလုံးသိထားပြီးသား Trent Alexander Arnold နဲ့ Andy Robertson ရဲ့တောင်းပန်လေးလာရင်ဂိုးပေးရတော့မယ်ဆိုတာသိပေမဲ့အခုကွင်းလေကစားမတွေကိုဟူကောင်တွေကတုံတုံအသင်းတွေကတိတ်ပြီးတော့အာယုံမဆိုင်ဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီကွင်းလေကစားမတွေကနေဂိုးရသွားတာကရှိတော့ရှိတယ်ဒါပေမဲ့အရန်ကြီးမရှိဘူးဗျာ။ဆိုတော့အခုဆိုရင် Liverpool ဘက်ကတကယ့်ကို complete signing ဖြစ်သွားတာ။အသင်းတစ်သင်းလုံးမှာနေရာတိုင်းမှာအားသာချက်တွေအများကြီးရှိတဲ့အထက်မှာတကယ်ကွင်းလေမှာအားနည်းမှုကိုကောင်းကောင်းဖြည့်တင်းပေးနိုင်တာ။ဆိုတော့ဒီ Thiago Alcantara ရဲ့အားသာချက်တွေကဘာရှိမလဲပေါ့။ပြီးခဲ့တဲ့2019-20ရာသီအတွင်းမှာLiverpool ကွင်းလေကဘယ်လိုပြောမလဲ Fabinho ရဲ့ Wijnaldum ရဲ့ Henderson ရဲ့ Navigator ရဲ့ဒီကွင်းလေကစားမ၄ယောက်ရဲ့စွမ်းဆောင်ရည်နဲ့ဒီ Thiago Alcantara ရဲ့ Bundesliga မှာစွမ်းဆောင်ခဲ့တဲ့စွမ်းဆောင်ရည်ကိုကျွန်တော်နှိုင်းရှင်းပြမယ် Thiago Alcantara ကဘောလုံး recover လုပ်တဲ့အပိုင်းမှာသူ့ရဲ့ average က100သီလုံး season holder season တိုင်းတာမှာ 9.1 9.6% ရှိတယ်အဲ့ချိန်မှာ Fabinho က 6.8 ပြီးတော့မှ Wijnaldum က 5.0Henderson က 9.34 နဲ့ Navigator ကတော့ 9 ပေါ့ 9.39 Keita ကတော့ပွဲအများကြီးမကစားတဲ့အခါမှာတော့သူ့အနေနဲ့ဘယ်လိုပြောမလဲဒီ rating ကတော့တခြားကစားမတွေတည်းရှင်တော့ကောင်းမယ်နောက်တစ်ခုက dribbling လို့ခေါ်လဲဘောလုံးနဲ့ဆွဲယူပြေးသွားတဲ့အပိုင်းနေဘောလုံးနဲ့ဆွဲထွက်သွားပြီးတော့စွမ်းဆောင်ခဲ့တဲ့အပိုင်းနေမှာ Thiago Alcantara ကတပွဲကိုပြန်မြ 3.6 ရှိတယ်ဒီ Fabinho က0.39 ပဲရှိတယ်ဒီ Wijnaldum ကတော့တခါလေတချို့ကွက်လေးတွေလုံးပြတာလေးရှိတော့ 1.25 ရှိပြီးတော့ Henderson ကတော့အဲ့လောက်ကြီး scale မကောင်းတော့ 3.68 ပြီးတော့မှ Navigator ကတော့ကျွန်တော်ခုနပြောလို့ပေါ့ 2.54 ဆိုတော့ Thiago ရဲ့စွမ်းဆောင်ရည်ကအခုဒီနှစ်ချက်မှတင်တော်တော်လေးကောင်းနေပြီနောက်ဆုံးတစ်ခုကတော့ interception လို့ခေါ်တဲ့ဘောလုံးကြားဖြတ်လှုပ်တဲ့အပိုင်းပေါ့သူဟာ defensive midfield ကစားမတစ်ယောက်မဟုတ်ပင်မဲ့လေသူဟာအဲ့ပိုင်းတော်တော်လေးကောင်းနေသူရဲ့ interception ကဘယ်လိုပြောမလဲဆို 2.29 ရှိတယ် rate ကဒီတကယ် Liverpool မှာ defensive ကစားပြီးတော့သူရဲ့တာဝန်ဖြစ်ကောင်းကောင်းလုပ်နေရတဲ့ Fabinho တော့မှ 1.48 ပဲရှိတယ်။နောက် Wijnaldum က 0.52 နဲ့ Henderson က 1.2 Keita ကတော့ 1.1 ဆိုတော့ပြောချင်တာကခုနပြောထားတဲ့အချက်၃ချက်နဲ့ Thiago Alcantara ဟာအခုပြောမယ် Liverpool ကစားမှာကွင်းလေ၄ယောက်လုံးရဲ့စွမ်းဆောင်ရည်တဲ့အပုံကြီးတာနေတယ်ဒါပါလေဒါကပင်ကိုစွမ်းရည်ကိုကဒီလိုမျိုး creative midfielder တယောက်ကွင်းလယ်မှာ central midfield player တယောက်ကိုနေရာကိုကောင်းကောင်းကစားနိုင်တဲ့သူပေါ့ဆိုတော့2009ခုနှစ်မှာ Pep Guardiola ကသူ့ကိုဘယ်လိုပြောမလဲဒီစပြီးတော့ဒီ debut ဖြစ်ပေးခဲ့တယ် Guardiola ကိုယ်တိုင်ပဲ Bayern Munich ကို2013ခုနှစ်မှာသူ့ကိုခေါ်ခဲ့တယ်25သန်းနဲ့ခေါ်တယ်အခုဘယ်လိုပြောမလဲ Guardiola ကပြောတယ် Liverpool အနေနဲ့ Everton ဈေးပေါ်ပေါ်နဲ့ကမ္ဘာအကောင်းဆုံးတွေကကွင်းလယ်ကစားမတယောက်ကိုရရှိလိုက်တာလို့ပြီးချီးကျူးထားတယ် Thiago ဘက်ကအခုလက်ရှိအချိန်မှာ Barcelona နဲ့အမပေးချန်ပီယံ2ကြိမ်ပါဝင် Champions League ဖလားတစ်ကြိမ်ကမ္ဘာကလပ်တို့ Super Club တို့ရထားတယ်Bayern Munich နဲ့လည်းအမှတ်ပေးချန်ပီယံသူ2013နဲ့ရနေရော73 14 15 16 19 18 19အမှတ်ပေးစံကြီးရနော်28ကြိမ်ရတယ်ပြီးတော့မှ Champions League ဖလားတစ်ကြိမ်ရတယ်စူဖလားတွေအားလုံးတင်ကြုံရခဲ့တယ်ဆိုတော့ Thiago အတွက်သ
ูบอกถ้าเราดูใบเปลี่ยนแต่เด็กดูบอกแกแล้วก็ลุงเอกรามาลิติยาอุนินเน่นั่นสันนั่นเนี่ยอยู่ลุงเอกรามาลิติยาอุนินเน่มีนิมิโกยาวลากเกบีเฉยมามาเบี้ยมาส่งเนี่ยพี่เนี่ยกันในสุพลาดีอาลงติงจงอยู่เกบีพี่ทั้งตัวเกเรเอามีเนี่ยรามาติยาวตัวใบมีนิโกยันจีดูเตเน่ถ้าเป็นแม่ชโนบัวตัวน่าจะเชลันคู่กูพยองชวยบัวตัวเชลันคู่กูลบบัวตัวพยองชวยบัวอังกฤษกูยุ่ยเฉยเกเรสุท่าเลยที่เนี่ยมาพยองชินะกันแต่พ่อมายากันกลัวกันมาขอเข้ามาปัสสาวะกันเลยโรนกูมันขอเก็บไปไหมทุกสกัดเลยมาปาร์ทับิดาเซ็งขอมูอัพเตกูตุลเอาไหมลูกพี่รักเราปัสสาวะนั่นเนี่ยดูว่าเอามีมูดมีอาจีอยากเก็บไปเลยตัวเจ้าตัวเย่เนมีเดฮาร์พรีเมียร์ลีสุรากุสขอยุ่งเลยจ้าบ้าไปที่บริเวณแม่ยากันกลัวเนี่ยเนี่ยยังกูซิสเตอร์ยังเก่าเนี่ยนิบยาเจ้าตัวที่ยากูยาวเลยนะฮะลิบาบูตัวยังกูเก่าเนี่ยแต่คู่เบสิดาค่ะลิบาบูเนี่ยฮันเดอร์เซนเนี่ยไวน์เนอร์ดังกับบดูโกยังพี่ตัวมาเลยฮันเดอร์เซนฮะติงกองจอมพี่เป็นเลยลูอาปูกองเนี่ยไวน์เนอร์ดังกับยูนิอาจามาแล้วแต่มันไม่ใช่ไวน์เนอร์ดังที่เอาอยากเงินโกลเนี่ยตบดูนิมุยาบีติมาสันเนี่ยโบชิเป็นเลยตัวเย่หน้าเกตตาไม่เยียไม่เยว่าพี่ตัวเกย์ยิงตัวเลยเราส่งพี่เบลส์ออกซองจีอาเมติจาระโรลิบาบูตัวโตมาในเดือนที่อากูเอคันทาราลูกซามามิโกจาระยังเก่าเนี่ยแต่แม่ที่อากูมาอาตาเจดีจุนอาลงกูพิโอเกบีบีถ้าแม่อาเนเจชูกูจุนอเบียนพิโอเบียนที่อากูเยอาเนเจฮาครีเอทีฟมิฟิบิลิอาที่เอาพี่เด็กขาตุชิอาเนจุนโรปีดันอาลงกาพันดีมูดีมีอาจีมโยลินในแม่ตุชิอาตุงกูดีอาร์มีอาจีมโยลินลูไม่ยาวบีตุเยสวนสาวยี่เดียวจีเย็นที่อาดีด้วยมาตงเลกูแทตุปูมตุยในมูบีถ้าตุเยสวนสาวยี่เบจุนโรดีมาจีบีบุนเดสลีกามาส่วนยี่ปีเกเรนเอาส่งยาดีมาที่อาดีลงมาตงกูเบตุยเนปเวลิซมาตงกูปีเกเรยาดีมาลิซันนับเวมาตงกูตุเยมีส่งสวนสาวยี่กาทีรูปแบบเลยนัทเอาเนสเช้าสักคนสักคนสักชิ้นในยาดีมากูดเจนคนกูดเจนยาลุยเนี่ยจันนารีงากูเอาดีเบตงกูลีกูตงกูลีกูถ้าการโอ้ตูดไปกับตูชิยานี่ลิบาบูปีแต่เด็กอันยาจีมโยลินลุยยาเรตุ้งกูรีบ้าแต่แม่พรีเมียร์ลีลูเนี่ยมีเดมาร์ตเกะกูสกีปีวาปิดาแชมเปี้ยนลีแชมเปี้ยนแต่เกะกูยังควาลิตี้ปีเดทีดีบีมพลีเมกาสามารถที่เอาครีดิมิฟิที่เอากูยากันกลัวยาดากาอัตายเดอตรงพี่ดูลิบาบูด้วยแต่แกกูคุ้มปลีเปียส่งเนี่ยทรานสปาร์ตคู่กูกองกองต้องชาบีโรโคตัวเกล้าบ้าไปยาเรียบยองช่วยจีกาลูกตอนนี้สาสาจุดแต่แทนเจ้าโนเรตว่าจะอมตู้เนี่ยเนี่ยที่ตัดตัดตัดเนี่ยซีเปียบีโรโคนายเกตโลลิบาบูมาลินเนสาจุดชมเมะนัทเอาเนสเลติชิเมะลูกค้าลาซาการโรนัทเต็งที่ยามาบ้าดีทุกคนซาดิโอที่มัวเมซาเลสเนี่ยดูดูเว็บพี่มาบ้าลิบาบูเดินด้วยน่าแท้เด็กมาดันตียามีคอยมือคู่กูคอยอยู่นั่งเงาเลยพี่บาร์เด้แต่ก็รู้ที่อากูเอคันตายายคอยมือจังบ้าปีตัดดีกายโอที่อากูเย่ชีสวังกับพรีเมียร์ลีกมาบลาวที่พิจารณาไหมลิบาบูปีตัดดีมีโอเลนทารุชาปีตัดดีกายโอที่อากูเย่ปกุบลูมินจาเลยลิบาบูปีตัดดีกายโอบลูมินจาเลยก็มามาวันยาวมาเช่าปียี่ตาจับบาลูพี่อินเน่ที่อากูเอคันตารากู welcome to premier league นี่ชูสุบาร์เลยลูพี่อินเน่ที่นี่ซีซั่นกูดีมาเป็นส่งตัวพี่อาเซ่อารมณ์กูเจ๊ดูเดนเนาะ